မြန်မာနိုင်ငံဆိုင်ရာသတင်းဆောင်ပါတစ်ပုဒ်ကိုတင်ပြပါောင်းမယ်။မြန်မာနိုင်ငံမှာအဝေးကနေထိန်းချုပ်ရတဲ့လေယာဉ်ပြန်လည်တွေကိုလူကြိုက်များလာနေပါပြီ။ဒီလိုအဝေးထိန်းလေယာဉ်တွေကိုဝါသနာပါတရီစုပြီးတော့ပြန်တမ်းမောင်းနှင်ကြတာမျိုးတွေလည်းရှိလာပါတယ်။အဝေးကနေထိန်းချုပ်ရတဲ့ drone ယာဉ်တွေတုံးပြီးတော့အကြီးအကျယ်ဖြစ်ခဲ့တဲ့ရေကြီးမှုအတိုင်းတာကိုလေ့လာခဲ့ကြတာလည်းရှိပါတယ်။ဝါသနာရှင်တချို့ဆိုရင်ကုန်ကျစရိတ်များတဲ့ကြားကပဲအဝေးထိန်းပြန်တမ်းနိုင်တဲ့ drone ယာဉ်လေးတွေကိုကိုရိုင်းတီထွင်လာကြပါတယ်။ဒီအကြောင်း AFP သတင်းတပုတ်ကိုအခြေခံပြီးတော့ကိုရန်နိုင်ကပြောပြပါမယ်ရှင်။ရန်ကုန်မြို့ကဂိုဒေါင်တစ်ခုမှာကိုကြည်သာနဲ့ကိုသက်ဆန်တို့ညီကိုဝန်ကွက်နှစ်ယောက်သူတို့ငငယ်ကလေးကစိတ်ကူးယင်ခဲ့တဲ့အဝေးထိန်းလေယာဉ်ကိုသူတို့ဘာသာသူတို့လုပ်နေကြတာဖြစ်ပါတယ်။သူတို့မှာနောက်ဆုံးပေါ်နည်းပညာတွေနဲ့ engineer ပညာကျွမ်းကျင်မှုရှိပေမဲ့လည်းသူတို့နှစ်ယောက်ဟာအင်တာနက်အွန်လိုင်းတွေပေါ်ကနေတဆင့်ဗီဒီယိုတွေကိုလေ့လာပြီးတော့ကိုယ်တိုင်အဝေးထိန်းလေယာဉ်ကိုလှုပ်လာကြတာဖြစ်ပါတယ်။အခုဆိုရင်ဒီလိုမျိုးတီထွင်နေတဲ့တခြားလူငယ်တွေလည်းသူတို့စီမှာအကြံဉာဏ်တွေတောင်းလာကြပါတယ်။ကျောင်းသားတွေကဒီခုနောက်ပိုင်း drone ကိုသူတို့တီထွင်ခြင်းနဲ့ဆိုလို့ရှိရင်သူတို့ spare part တွေအရင်တော့မရှိတဲ့အတွက်ကြောင့်တီထွင်မှုခက်ခဲတယ်။အခု spare part တွေရောင်းပြီဆိုတော့ကျောင်းသားတွေအများဆုံးလာပြီးမှသူတို့ research တွေလုပ်ကြတယ်။အဲလုပ်ပြီးမှသူတို့ကျွန်တော်တို့နဲ့တိုင်ပြီးမှ research လုပ်ပြီးသူတို့လုပ်ကြတယ်။ဒါမဲ့လည်းမြန်မာနိုင်ငံမှာဒီလိုအဝေးထိန်းလေယာဉ်လေးတွေကိုဝါသနာရစော်ကစားဖို့တတ်တတ်တယ်မဟုတ်ပဲတခြားနေရာတွေမှာလည်းအသုံးပြုလာနေကြပါတယ်မြန်မာနိုင်ငံလေပိုင်းကတက္ကသိုလ်တခုမှဆိုရင်ကျောင်းသားတွေနဲ့ဆရာတွေဟာလူပေါင်းတသန်းခွဲကျော်ကိုထိခိုက်စေခဲ့တဲ့ပြီးခဲ့တဲ့ရေကြီးမှုအတွင်းအပြည့်စည်အခြေအနေကိုသိနိုင်ဖို့ဒီလိုအဝေးထိန်းလေယာဉ်လေးတွေကိုအသုံးပြုခဲ့ပါတယ်ဒါမှအချက်ကတော့ကျွန်တော်တို့ဒီပျက်စီးဆုံးရှုံးမှုအနေအထားတွေကိုကောင်းကင်တပ်ပုံရိုက်ပြီးတော့ဒုတိယအချက်ကတော့ကျွန်တော်တို့ဒီရေကြီးသွားရေကြီးမှုဖြစ်ပေါ်တဲ့ညတွေတောင်းနေမှုဒီဆောင်တောင်းနေမှုအနေထားတွေကိုသိရှိဖို့ရတဲ့အတွက်ကျွန်တော်တို့ဒီကြောင်းတောင်းနေမှုကိုကောင်းကင်တက်ပေးတယ်။တတိယအချက်ကတော့ကျွန်တော်တို့ဒီရေကြီးရဲ့မှုတန်ခိုင်ရတဲ့ဒီဒေသခံတွေကိုကြောင်းရှိနေရာအစ်ပြင်းတဲ့ချမှတ်နေရာတွေမှာမြန်မာနိုင်ငံမှာဒီလိုအဝေးထိန်းလေယာဉ်လေးတွေပြန်တမ်းမှုနဲ့ပတ်သက်ပြီးစီးမျက်နှာကတော့တခြားနိုင်ငံတွေအတော်များများမှလိုပဲခဏဦးအဆင့်မှာပဲရှိနေပါသေးတယ်။မျိုးကြီးတွေမှာတော့လုံခြုံရေးအန်ဒီအေတွေဖြစ်လာနိုင်တဲ့အတွက်ဝါသနာရှင်တွေအားစစ်ဆေးမင်းမြန်းတာတွေကိုခံရနိုင်ပွဲရှိတဲ့အခြေအနေနဲ့လည်းရင်ဆိုင်နေရပါတယ်။ဒါပေမဲ့လည်းအတော်များများကတော့အပျော်ကစားဖို့တတ်တတ်ပဲယူရထားတာဖြစ်ပါတယ်။အဲပျော်တာဟောနော်ကိုဟာလေးတက်သွားပြီဆိုပြီးတော့အာ drone စပြီးတော့လည်းအရင်တည်းက crazy ဖြစ်နေတာ哦 crazy ဖြစ်နေတော့အခုကိုဟိုဝယ်ပြီးသွားတော့စပြီးတော့ပြန်နေဆိုတော့ဟိုဘယ်လိုပြောရမလဲဟိုသူပြန်တယ်လို့မျိုးကိုလည်းပြန်စင်တော့เนาะလွတ်လွတ်လပ်လပ်ဖြစ်တာကိုသဘောကျတယ်ဗျကိုပါတာကိုမလုံနိုင်တဲ့သူတွေအတွက်တော့ဒီလိုအဝေးထိန်းလေရင်လေးတွေဟာအတော်လေးကိုကုန်ကြစိတ်များတဲ့ကိစ္စဖြစ်ပါတယ်ဒါပေမဲ့လည်းမြန်မာနိုင်ငံရဲ့စီးပွားရေးဟာအတက်ဖက်ကိုဦးတည်နေတာနဲ့အတူနီးပညာစိတ်ဝင်စားတဲ့လူငယ်မျိုးဆက်တွေလည်းရှည်တန်းကိုထွက်ပေါ်လာနေတာကြောင့်ဘာမှမဖြစ်နိုင်စရာမရှိဘူးလို့ပဲပြောရမှာဖြစ်ပါတယ်ခင်ဗျာ